ကျေးဇူးတော်ရှင်ဆရာတော်ရှင်မြတ်ဒီပြန်ယနေ့ညသာသနာတော်နှစ်2565ခုနှစ်ကောဇာတကတိ1383ခုနှစ်တပူရဲလာပြည့်ကျော်5ရက်ခရစ်နှစ်2022ခုနှစ်ဖေဖော်ဝါရီလ20ရက်တနင်္ဂနွေနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောအမှတ်နှစ်ပူတီဇာရဲ့မရိယာမြို့နေဥဘောတော်ခင်မြေရွှေပင်ဆက်ချက်နှုတ်စီနှင့်ကိုဝိပန်းအိမ်မိသားစုဖော်ဖွားမိကိုမှုထား၍ရန်ကုန်မြို့နေဒေါက်တာဦးမြတ်စိန်ဒေါက်တာဒေါ်ဆန်းဆန်းဤမိသားစုတို့မှစုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်သောအွန်လိုင်းဓမ္မသဘင်နှင့်ဆက်လျင်၍ကျေးဇူးတော်ရှင်ပမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားပြေတော်ခြေတော်ဆုံးဦးခိုက်၍ယုံသေးစွာရှောက်ထားအပ်ပါသည်ဖျားသာသနာတော်နှစ် 2565 နှစ်ကောဇာတကရေ1383ခုနှစ်တဘောရလာပြီကျော်5ရက်2022ခုနှစ်ဖေဖော်ဝါရီလ20ရက်တနင်္ဂနွေနေ့၌အွန်လိုင်းမှာဟောကြားအပ်သောသန္တရာနှင့်နိဗ္ဗာန်အပိုင်းနှစ်တရားဒေသနာတော်နိဗ္ဗာန်ရဖို့ဆိုတာအမြဲတမ်းခဲရင်နဲ့အစမောင်းများစွာကိုဖြတ်ကျော်သွားမှာဖြစ်တယ်အဲ့ဒီအစင်းนี่မဖြတ်ကျော်ပဲနဲ့နိဗ္ဗာန်ကိုရောက်သွားတယ်ဆိုတာမရှိဘူးဓမ္မအားဖြင့်ဒီဘဝမှာတထိုင်နေတဲ့တရားလူရသွားတဲ့ပုဂ္ဂိုလ်တွေချိပြီးနိဗ္ဗာန်ရဖို့လွန်လွဲတယ်လို့စိတ်ထဲမှာထင်ကြရတော့လေတကယ်တော့လေဘဝပေါင်းများစွာကြိုးစားသင်ယူခဲ့တဲ့အသိဉာဏ်ရဲ့ထက်မြက်မှုကြောင့်ပါလေသူတို့ဟာလင်းမြန်တဲ့အနေထားနဲ့ရောက်ရှိကြတာဖြစ်တယ်နိဗ္ဗာန်ရောက်ဖို့ကြိုးစားကြိုးကိုအထုတ်တဲ့အခါမှာလေးမျိုးခွဲထားတာရှိတယ်။တုံးနဲ့တူလည်းမတူးကြဘူးပေါ့။တချို့ကြတော့ဒုက္ခပฏิပဒတဏ္ဍပညာဒုက္ခပฏิပဒပฏิပဒနဲ့အပညာနှစ်ခုခွဲထားတယ်။ပฏิပဒဆိုတာလမ်းစဉ်ကိုလိုက်လာပြီးတော့လေ့ကျင့်တာပฏิပဒါကအကျင့်အဘိညာဆိုတာအတိအကျင့်တရားကြောင့်အတိတရားရတာအဲ့ဒီမှာအကျင့်တရားကလည်းခက်ခဲတယ်အတိကလည်းနှေးကွေးတယ်ဒါတစ်ခုရှိဟိုကြီးတို့တွေအဲ့ဒါလိုပဲဖြစ်မှာအကျင့်တရားကလည်းခက်ခဲတယ်အတိအလည်းနေကွေးတယ်ဒါကြောင့်မို့နိဗ္ဗာန်နဲ့ဝေးနေသေးတယ်လို့ပြောမှာဖြစ်တယ်။ဟာအဲ့ဒါကိုပါဠိစာပေနဲ့ဒုက္ခပฏิဝရာထန္တာပညာလို့သူတို့ခေါ်တယ်။ခက်ခဲရင်ကျင့်ပြီးတော့မှသိရတဲ့အခါမှာလည်းပဲအလုံးနေကွေးတယ်။နောက်တစ်နည်းကတော့ဒုက္ခပฏิဝရာခိပ္ပပညာဒါလေးပြောင်းလိုက်တယ်ခိပ္ပဆိုတာလင်းလင်းမြတ်မြတ်အဲ့တော့ကျင့်တော့ခဲခဲခဲကျင့်ရပါတယ်သို့တော့အတိကြတော့မြတ်နေလို့ဆိုတယ်ဒုက္ခပฏิပဒခိပ္ပပညာပြင်းပြင်းပမှန်ကျင့်တယ်အတိကြတော့လင်းမြတ်တယ်ဒါကတခုနောက်တတိယမျိုးစားကြတော့ဒုက္ခပฏิဝရဒါနပညာကျင့်တဲ့ဘိုင်းမှာအခက်ခဲတော့မရှိဘူးချမ်းသာသာသာကျင့်ရတယ်သို့တော့အတော်နဲ့အသိဉာဏ်မပေါ်ဘူးဒါနပညာအသိဉာဏ်ကနှေးကွေးနေတယ်အဲ့ဒီပုဂ္ဂိုလ်မျိုးကလည်းတူပဲနောက်ဆုံးအကောင်းဆုံးကတော့ဒုက္ခပฏิဝရခိပ္ပပညာအကျင့်အနေနဲ့လည်းလွယ်ကူတယ်အတိအလည်းလင်းမြန်နေ။အဲ့တော့ရှင်သာရိပုတ္တရာကဒီစတုထမျိုးစားပုဂ္ဂိုလ်မျိုးဖြစ်တယ်သူက
ဒုက္ခပတိယရာခိဗ္ဗဝေညာကျင့်ရတယ်လည်းလွယ်ကူတယ်သူ့ဖို့မှအခက်အခဲမရှိဘူးအသည့်ကလည်းပဲမြန်ဆန်တယ်ဒုက္ခပတိယရာခိဗ္ဗဝေညာရှင်မောဂလံကျတော့ဒုတိယအမျိုးအစားတဲ့ပုဂ္ဂိုလ်ဒုက္ခပတိယရာခိဗ္ဗဝေညာကျင့်ရတဲ့အခါမှာသူခက်ခက်ခဲခဲကျင့်ရတယ်။ဘာလို့လို့ဆိုရှင်မောဂလန်ကတရားကျင့်ပြီဆိုရင်အိတ်ငိုက်တယ်။အဲ့ဒါမှအိတ်ငိုက်တော့ဒီကျင့်မှုမှာခက်ခဲကြုံတယ်။ကနေ့ခေတ်သူတွေလည်းကြုံမှာပါပဲ။တရားထိုင်ပြီဆိုအိတ်ချင်တာ။ရှုပ်ရှင်ကြည့်ပြီဆိုမအိတ်ချင်ဘူး။တရားထိုင်ရင်အိတ်ချင်လာတယ်။တရားနဲ့ထိနာဝိဒ္ဒါကမိတ်ဆွေလို့ဖြစ်စိတ်ကမလန်းဆန်းမှုပေါ့တရားနဲ့တွေ့ရင်စိတ်ကလန်းဆန်းမှုမရှိဘူးဒါကြောင့်မို့ထိနာဝိဒ္ဒါအချင်းငိုင်းမီးမှုကိုယုံကံပြီးတော့လောက်ရတာဖြစ်တော့ကြောင့်ရှင်မောဂလန်ကဒုက္ခပฏิပဒါခဲခဲရင်ကျင့်ရတယ်တဲ့ဒါပေမဲ့အတိကျတော့မြန်နေခိဗ္ဗပညာဘုရားရဲ့ထိတ်တန်တပည့်ကြီးနှစ်ဦးဟာတပားနဲ့တပားကိုပြချနာမှုရှိကြတယ်ကိုပြချနာမှုနှစ်ပါးစလုံးဟာအတိလင်မြန်လာခြင်းတော့တူတယ်ကျင့်တဲ့ဘိုင်းလေးမှာ꽈ကြတယ်တို့ဆိုလို့ရပေါ့အဲ့ဒီမှာရှင်းနဲ့ပြောမယ်ဆိုလို့ရှင်တတဝံဖြစ်ပြီးနောက်ယဟန္တာဖြစ်ဖို့ကျင့်ရတာရှင်မောဂလံက9ရက်အတွင်းမှာရတယ်။ရှင်သာရိပုတ္တရာက15ရက်ကျမှရတယ်။ရှင်နဲ့ပြောရင်ရှင်မောဂလံကမြန်တယ်။ရှင်သာရိပုတ္တရာကနေတယ်။ဘာကြောင့်မြန်ဘာကြောင့်နေတယ်နေခြင်းမြန်ခြင်းနဲ့မဆိုင်ဘူး။ကျင့်တဲ့အခါမှာအခက်အခဲရှိမရှိနဲ့ပဲဆိုင်တယ်နော်။နေကွေးခြင်းဟာဘာကြောင့်နေကွေးတော့ဆိုလို့ရှိရင်ဥပမာပြောရရင်ရှင်မင်းရင်နေခီးထွက်မယ်ဆိုလို့ရှိရင်ပြင်အားဆင်းရတာတွေအများကြီးပဲလေဝင်းခင်းပြီးတော့မှထွက်တာဆိုတော့လောကကံရတာတွေပြင်အားဆင်းရတာတွေမထွက်ခင်ပြင်ဆင်မှုတွေအများတယ်အဆင်းရတာခီးထွက်ရင်တော့ချက်ချင်းတန်းပြီးတော့ထွက်သွားလို့ရရှင်မင်းနေကြတော့အဲ့လိုမဟုတ်ဘူးတတောင်းနာဘူးသူနဲ့အချမ်းရအနေနဲ့ရှေးဝင်းနောက်ဝင်းနဲ့အဲ့လိုသွားတာဆိုတော့ပြင်ဆင်ရတာကြားတယ်အဲ့ဒါလိုပဲရှင်သာရိပုတ္တရာကဉာဏ်ကြီးတဲ့ပုဂ္ဂိုလ်ဆိုတော့တရားဓမ္မကိုအသေးစိတ်စူးစမ်းလေ့လာခြင်းနဲ့စိတ်တည်ကြမလို့သူကအချိန်တော့ကြာသွားတယ်အချိန်ကြာပြီပဲအတိမြန်တယ်ရှင်မောဂလံကအချိန်တူတယ်ဒါပေမဲ့ခက်ခက်ခဲခဲရုံကန်ရတယ်အတိကြတော့မြန်တယ်လို့ဒီလိုအခက်သောကနှစ်ပါးဟာတရားကျင့်ကြတဲ့အခါမှာ꽈ချားကြတယ်ပေါ့အဲ့တော့တန်တရားနဲ့နိဗ္ဗာန်တန်တရားလေးကနေယုံထွက်ပြီးတော့နိဗ္ဗာန်ကိုတွေ့ဖို့အတွက်ဘုရဝတ္တရိယဣဒမိပုံညာနိဗ္ဗာနတပစ္စယဟောတုဆိုပြီးတော့နိဗ္ဗာန်ကိုဆုတောင်းကြတယ်သို့သောအချိန်မောင်းကလေးချီတောင်းနေတော့လဲနိဗ္ဗာန်တည်းကတော့လေးရောမှာတော့မဟုတ်သေးဘူးလို့ဆိုလိုတယ်ဆုတောင်းခြင်းကအချိန်နေကောင်းတစ်ခုအတွက်ဖြန့်နှိပ်ပေးနိုင်တာတကယ်ကတော့လက်တွေ့ကျင့်ကြရမှာလို့ဆိုလိုတယ်ပေါ့နော်အဲဆုတောင်းမှုကအထောက်အကူမဖြစ်ဘူးလားဆိုအထောက်အကူတော့ဖြစ်ပါတယ်ဥတည်ချက်အနေနဲ့ဆုတောင်းကြတာသွားတဲ့အခါကျတော့ဒီလမ်းစဉ်နိုင်မဲ့သွားဝိသုဒ္ဓိ9ပါးစင်ကြယ်တန်ရှင်းမှဘယ်ဟာစင်ကြယ်မှာတော့ဆိုအထိကရုပ်ပိုင်းစင်ကြယ်ဖို့ပြောတာမဟုတ်လူတွေကရုပ်ပိုင်းစင်ကြယ်ဖို့ပဲချူစားကြတာ哦ရှင်မူချူတယ်ဖိလိမ့်နဲ့ပြင်းစင်တယ်အဝစားတွေတန်တန်ပြပြဝတ်တယ်ရုပ်ပိုင်းဆရာတွေတော့တော်ကိုတမ်းပြအောင်ကြိုးစားကြတယ်
တို့ဆိတ်ပိုင်းဆိုင်ရာကြတော့ညစ်ထွေးနေတယ်အဲ့ဒီဆိတ်ပိုင်းဆိုင်ရာအညစ်ကြေးတွေကိုပြင်မို့လို့တာပေါ့ပရမပရမဆင်နဲ့ပြန်မှာတော့အပြောဆိုနဲ့ပတ်သက်ပြီးညစ်ကြေးတွေမရှိဘူးအပြုတ်မှုနဲ့ပတ်သက်ပြီးတော့ညစ်ပေမှုမရှိဘူး ပြောလိုက်ရင်လည်းအညစ်ကြေးတွေဖြစ်တယ်လှုပ်လိုက်ရင်လည်းအညစ်ကြေးတွေဒုစရိုက်တွေတည်းပဲရောက်ရောက်ပြီးတော့သွားတော့ကာယကံစင်ကြယ်မှုဝစီကံစင်ကြယ်မှုကိုမရှိကြဘူးအဲ့ဒါကိုပထမတန်ရှင်းပြဖို့လိုတယ်မျက်နာကမှန်ကြည့်တော့မယ်ဆိုလို့ရှိရင်မျက်နာကိုအရင်ပြန်မှမဟုတ်ဘူးမှန်ကလေးကိုဝင်းနေအောင်အရင်တိုက်ဖို့လိုလိမ့်မယ် မှန်ကမုန်းနေလို့ရှိရင်ကိုမျက်နှာမြင်တဲ့အခါမှာလှလပမြင်မှာမဟုတ်ဘူးခဏိခေတော့ခြေမုံရှေးခေတ်ကခြေမုံဆိုတာတုံးတာခြေမုံဆိုတာခြေပြားကိုအရောက်ထွက်အောင်ပွတ်တာအဲ့ဒီမှာမျက်နှာရိပ်ထင်ကြည့်ကြရတာဖြစ်တယ်အဲ့ဒါမရှိခင်ကဆိုရေအိုင်နာသွားပြီးတော့ရေထဲကြည့်ရတာရေထဲမှာထင်တဲ့အရိပ်ပဲကြည့်ရအဲ့တော့ခြေပြားတွေကို ဝင်လက်နေအောင်ပွင့်နိုင်ပြီဆိုလို့ရှိရင်တော့ခြေမုံဆိုတဲ့အပေါ်မှာကြည့်လို့ရတယ်ဒီကနေ့ခေတ်တော့ပရာသုတ်တဲ့မှန်နေပေါ်လာသေးတဲ့အတွက်ကြောင့်ဒီကိစ္စတော့တက်တာသွားတယ်ထင်းနေနေကြီးမြင်နေရတယ်အဲ့တော့ကိုရုပ်ပိုင်းဆိုင်ရာမျက်နာကိုတန့်ရှင်းနေတဲ့ဆိုရင်တောင်မှပဲခြေမုံကိုအရင်တန့်ရှင်းအောင်လုပ်ပြီးတော့ခြေမုံထဲမှာပေါ်လာတဲ့ ညနေရိတ်ကိုတန့်ရှင်းအောင်ပြင်ဆင်ရတာဖြစ်တယ်ပေါ့အဲ့တော့ရုပ်ပိုင်းဆိုင်ရတန့်ရှင်းမှုကအဲ့ဒါလိုလုပ်တယ်လို့ပဲစိတ်ပိုင်းဆိုင်ရတန့်ရှင်းမှုကလည်းပဲခြေမုံရှိဖို့လိုတယ်ပေါ့မှန်ခြေမုံရှိဖို့လိုတယ်အဲ့တော့စိတ်ကိုဘယ်လိုလုပ်မှန်ကြည့်ပြီးတော့ဆုံးဖြတ်မလဲဆိုကိုယ်ကိုစင်ကျင်သုံးသပ်မှုမှန်ကြည့်တာပဲတူတယ် ကိုယ်စိတ်တွေကိုကိုယ်စင်ကျင်သုံးသပ်ရမယ်အဲ့ဒါကိုပစ္စဝေခနာလို့ပါဠိလိုခေါ်တယ်ပတိအဝေခနာအကျဉ်းကြီးအထက်ထက်ရှုကြည့်တာကိုယ်ကိုယ်စမ်းသပ်စစ်ဆေးတာငါစိတ်တွေထဲမှာလောဘဖြစ်တာများသလားဒေါသဖြစ်တာများသလားမောဟဖြစ်နေတာများသလားငါစိတ်တူသလားနော်စိတ်ရှည်သလားချက်လက်စီးဖြစ်တတ်သလား မစ္စရိယာတွေဖြစ်တတ်သလားတနေ့ကုန်နေတဲ့အခါကျငါစိတ်ဘယ်နှခါဆိုးလဲငါလောဘတွေဘယ်လောက်ထိအောင်ကြီးသလဲဘယ်ကိစ္စမှာငါလောဘကြီးသလဲဆိုတာတွေကိုယ့်ရင်ထဲမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုစဉ်းကျင်သုံးသပ်ပေးတာဟာမှန်ကြည့်တာနဲ့တူတူပဲစိတ်ပိုင်းဆိုင်ရာကျတော့အဲ့လိုကြည့်ဖို့လိုတယ်ပေါ့နော်အဲ့လိုကြည့်လိုက်တဲ့အခါ ကိုယ်စိတ်ရဲ့အခြေအနေတွေကိုကိုယ်သိတာအဲ့ဒါကိုသတိပဋ္ဌာန်တရား၄ပါးထဲမှာမြတ်စွာဘုရားဟောတဲ့အခါစိတ်တာနုပတ္တနာဆိုအဲ့ဒါပြောတယ်စိတ်တာနုပတ္တနာဆိုကိုယ်စိတ်ကိုသိချာချာလေးလာစမ်းစစ်ကြည့်စမ်းစစ်ရမယ်စမ်းစစ်ပြီးတော့ပြင်ရမယ်လို့ဆိုလိုတယ်ပေါ့နော်အဲ့လိုဆင်းရဲသုံးသပ်မှုဟာ ခြေမုံနဲ့လာသရံတူပြီးတော့ကိုယ်စိတ်လေးကိုကိုယ်ပြင်ဆင်ပြီးတော့ပေးရမယ်စိတ်တာနုပဒနာနဲ့ပြင်ဆင်ပြီးတော့ပေးရချီးရှုပြီးအဖြေထုတ်တဲ့အခါအဲ့ဒါနဲ့ပြင်ရမယ်အဲ့တော့နိဗ္ဗာန်သွားတော့မယ်ဆိုလို့ရှိရင်စိတ်ပိုင်းဆိုင်ရာတန်ရှင်းရေးကိုအရင်လုပ်ကြရတယ်ရုပ်ပိုင်းဆိုင်ရာကာယကံတန်ရှင်းမှု ဝစီကံတန်ရှင်းမှုကနေစတင်လိုက်တော့စိတ်တန်ရှင်းမှုအတွက်လိုအပ်လာပြန်လိုအပ်လို့စိတ်တန်ရှင်းမှုအတွက်ခုနကသူကြတော့သီလနဲ့စိတ်ကိုတန်ရှင်းအောင်လုပ်လို့မရဘူးသီလကကာယကံဝစီကံမှာစီကံထားတာရှင်းရှင်းပြောရရင်သီလဆိုတာစီကံထားတာပဲစီကံဖောင်ခတ်ထားတာ
အလုပ်ပေါင်းခတ်တာတော့ဆိုရင်ဒီအလုပ်မျိုးကိုမလုပ်ဘူးဒီအလုပ်မျိုးကိုလုပ်မယ်ဒီအပြောမျိုးကိုမပြောဘူးဒီအပြောမျိုးကိုပြောမယ်ဒါစည်းကမ်းထားတာပဲနှုတ်ကိုစည်းကမ်းထားတာနဲ့ကိုယ်ရဲ့အပြုမှုစည်းကမ်းထားတာဒါသီလပဲကိုယ်စည်းကမ်းကိုလိုက်နာရမှာဖြစ်တယ်ပေါ့နော်ကိုယ်စည်းကမ်းကိုလိုက်နာအဲ့ဒါကြောင့်လို့ရှိရင်ကာယကနဲ့ပတ်သက်တဲ့အညစ်အကြေးတွေဝစီကနဲ့ပတ်သက်တဲ့အညစ်အကြေးတွေကင်းဝေးသွားနိုင်။သို့သောစိတ်ပိုင်းဆိုင်ရာအညစ်အကြေးတွေကတော့တမ်းမှဖြစ်နေသေးတယ်။အဲ့စိတ်ပိုင်းဆိုင်ရာအညစ်အကြေးတွေကိုခုနလိုစိတ်ဓာတ်နုပဒနာနဲ့ဆင်ញင်သုံးသပ်ကြည့်လိုက်တဲ့အခါမှာအညစ်အကြေးတွေတွေးလာလိုက်မယ်။အဲ့တွေးလာတဲ့အညစ်အကြေးတွေကိုဆေးကြောတန်းရှင်ရမယ်လို့ဆိုလို့ဆေးကြောတန်းစင်ဖို့အတွက်ကပ္ပဌာန်းအာယုံ40ရသဗျာပေးထားတယ်။နော်ကမ္မထာအာယု40အဲ့ဒီအာယုနေနဲ့တွေ့ပြီးတော့ဆေကျော်တန့်စင်ပေးရမယ်။ကမ္မထာ40ဆိုတာအဲ့ဒါပြောတာ။ကမ္မထာ40ကတော့ကြားဥကြပါလိမ့်မယ်နော်။အဲ့ဒါ၄တော့အချိန်မပြောတော့ကတိုင်း10ပါတို့အတုပ10ပါတို့အဲ့လိုပေါ့နော်။အလုံးကမ္မထာ40ရှိတယ်အာနဘနတတိအောအနုတတိ10ပါတို့အဲ့ဒီကမ္မထာ40ထဲမှာမိမိနှစ်သက်ရကမ္မထာအာယုံတစ်ခုနဲ့ဥပမာဘုရားနုတတိနဲ့ဆေးကြောမလားစိတ်အညစ်ကြေးကိုဘုရားနုတတိနဲ့ဆေးကြောလို့ရတယ်သို့မဟုတ်အာနာပါနတတိထွက်လေဝင်လေပတ်ပြီးတော့ဆေးကြောမလားအဲ့ဒါနဲ့လည်းဆေးကြောရတယ်ကာယကနာတတိဆိုရက်ခန္ဓာကိုယ်မှာရှိတဲ့ဆံမင်းမွေးခြင်းခြေသက်လက်သက်သွားအရေးအစားရှိတဲ့ခန္ဓာကိုယ်မှာရှိတဲ့ရုပ်စုတွေကိုကြည့်ပြီးတော့32ခွတ္တတာကိုအာယုံပြုပြီးတော့ဆေးကြောမလားအဲ့ဒါနဲ့လည်းဆေးကြောလို့ရတယ်အတုဝဘာဝနာပွားပြီးတော့ဆေးကြောမလားသို့မဟုတ်မရဏတတိသေခြင်းကိုအောင်းမိပြီးတော့ဆေးကြောမလားသို့မဟုတ်မေတ္တာပို့ပြီးတော့ဆေးကြောမလားသို့မဟုတ်ဓာတ်ကြီးလေးပါးကိုစဉ်းစားပြီးတော့ဆေးကြောမလားသို့မဟုတ်ယင်ထမင်းစားယင်အာဟာရပရိကုလသေညာအာဟာရရဲ့ဆက်စုပ်ဝက်ကောင်းမှုတွေကိုစဉ်းကျင်စဉ်းစားပြီးတော့ဆေးကြောမလားကမ္မထာ40တဲ့ကကိုဆေးကြောကျင်တဲ့ဟာနဲ့ကိုနဲ့အဆင်ပြေတာနဲ့ကိုစိတ်ကိုအာရုံတစ်ခုပေါ်မှာထားပြီးတော့ဆေးကြောမှာဖြစ်တယ်။အဲ့ဒီကမ္မထာ40နဲ့ဆေးကြောတဲ့အခါမှာကိုစိတ်လေးဟာအဲ့ဒီအာရုံဒီပေါ်မှာစိတ်ဟာတည်ငြိမ်သွားတယ်ထားတဲ့အာရုံသူကမေတ္တာပို့နေတယ်သူတယောက်ကိုမေတ္တာပို့တယ်ဆိုတာအဲ့ဒီပုဂ္ဂိုလ်ရဲ့အဲ့ဒီပုဂ္ဂိုလ်ရဲ့ပုံပန်းတဏ္ဍမျက်စိထဲမှာမြင်ပြီးတော့သူ့ကိုမေတ္တာပို့နေလို့ရှိရင်အဲ့ဒီအာယုန်လေးဟာကိုယ့်ရဲ့ထဲမှာကိုယ့်စိတ်ထဲမှာဆွဲမြဲပြီးတော့နေတယ်သူရုပ်ပုံနဲ့မေတ္တာနဲ့ဆွဲမြဲပြီးအချိန်ချင်းထက်တတ်ဖြစ်တယ်တခြားအာယုံကိုတတိမရတော့ဘူးအဲ့ဒီအာယုံလေးပေါ်မှာစိတ်ကငြိမ်သွားတယ်ဆိုရင်ဓမ္မိတ္တဆံအာယုံပဲအဲ့ဒီပေါ်မှာလည်းပဲတမာရိရနိုင်တော့ဒုက္ခရောက်နေတဲ့ပေါ်မှာအကျဉ်းနာကရုဏာပွားပြီးတော့နေရင်လည်းပဲတမာရိရလာနိုင်တယ်ဆိုလိုတာကတော့တမာရိရအောင်ကတော့ပွားရစိတ်တည်ငြိမ်သွားအောင်အလွယ်ဆုံးလို့ပြောရမယ်ဆိုတာခန္ဓာကိုယ်ထဲမှာအချိန်မီရှာတွေ့နေတာတော့ပါတော့ဆိုရင်လူတွေက24နာရီမှအသက်ရှူနေကြတာဖြစ်တော့ထွက်လေဝင်လေကိုမှတ်ပြီးတော့တမာရရအောင်ကြိုးစားလို့လည်းရတယ်ပေါ့ထွက်တိုင်းဝင်တိုင်းထိတဲ့နေရာလေးမှာအသက်ရှူလိုက်လို့လေးလေးကထိသွားတဲ့နေရာရှိုက်ထုတ်လိုက်လို့လေးလေးထိသွားတဲ့နေရာအဲ့ဒီထိတဲ့နေရာလေးကိုပဲအာယုစိုက်ပြီးတော့
စဉ်စားမပြတ်မှတ်နေမယ်ဆိုလို့ရှိရင်လေစိတ်ကလေးဟာထိတဲ့နေရာလေးမှာပဲငြိမ်ဝတ်သွားတယ်တခြားကိုမရောက်တော့ပဲနဲ့ထိတဲ့နေရာလေးမှာပဲစိတ်ကလေးကငြိမ်သွားတယ်အဲ့ဒါလို့ဖြစ်လာအောင်တမာတိတရားထူထောင်ပြီးတော့စိတ်ကိုဆေးကြောကြရအောင်ဖြစ်တယ်စိတ်ကိုဆေးကြောတာဆိုအဲ့တော့စိတ်ကိုဆေးကြောဖို့အတွက်သမာဓိ3မျိုးဒီစနစ်3မျိုးကိုမှတ်သားတဲ့နယ်ပေါ့ပထမသမာဓိကခဏိကသမာဓိလို့ခေါ်တယ်ခဏိကသမာဓိဆိုတော့ကိုယ်အာရုံပြုလိုက်တဲ့အပေါ်မှာအခိုက်တန့်လေးအခိုက်တန့်လေးတည်သွားတဲ့တည်ရှိသွားတဲ့သမာဓိအဲ့တော့ခဏိကသမာဓိကိုဝိပဿနာသမာဓိလို့ခေါ်တယ်အဲ့လိုဆိုပရမတ္ထတရားကိုအာယုံပြုပြီးဆိုလို့ရှိရင်ပရမတ္ထတရားဖြစ်ပြီးပြတ်သွားတာဖြစ်သေးတဲ့ကြောင့်ဖြစ်တဲ့အခိုက်လေးသိလိုက်တယ်တည်တဲ့အခိုက်လေးသိလိုက်တယ်ပြတ်သွားတဲ့အခိုက်ကလေးကိုသိလိုက်တယ်အဲ့ဒီဖြစ်တည်ပြက်အခိုက်ကလေးတွေကိုသိခဏိကသမာဓိခဏနဲ့ရှင်တဲ့သမာဓိဟိုဥပ္ပဇာရသမာဓိအပ္ပနာသမာဓိဆိုတာတွေကြတော့ပညာနဲ့သွားအဲ့တော့ခဏိကသမာဓိဆိုတဲ့အာယုံကလည်းအခိုက်တန့်လေးပဲဖြစ်တယ်။သမာဓိကလည်းဖြစ်တဲ့အာယုံနောက်အခိုက်တန့်လေးဖြစ်တယ်ဆိုရယ်။အဲ့ဒီခဏိကသမာဓိကတော့ဝိပဿနာယာနိကဝိပဿနာတက်တဲ့အာထုတ်တဲ့ပုဂ္ဂိုလ်ကြီးကအဲ့ဒီလမ်းကြောင်းအနေသွားတာ။အဲ့တော့တရားအထုတ်ဤကိုနှမျိုးပေးထားတယ်ပေါ့။နှမျိုးလို့ပဲဆိုပါစို့။သဗ္ဗထယာနိကနဲ့ဝိပဿနာယာနိကသဗ္ဗထကိုအသုံးချပြီးတော့ဝိပဿနာနောက်မှတရားတို့သမထပုဗ္ဗင်ကမံဝိပဿနာဘာဝေတိသဗ္ဗထကိုယင်အထုတ်တယ်သမာရိယပြီဆိုမှဝိပဿနာကိုခူးတယ်ဒါကတဏိဝိပဿနာပုဗ္ဗင်ကမံသမထဘာဝေတိဝိပဿနာကိုယင်အထုတ်တယ်ပြီးတော့မှသမာရိယအရှိန်တက်လာတယ်အဲ့ဒါကတနည်းနှစ်နည်းရှိတယ်ပေါ့အဲ့တော့ဝိပဿနာတရားအရင်အထုတ်တဲ့ပုဂ္ဂိုလ်ကခဏိကသမာဓိနဲ့သွားတယ်လို့ပြောတယ်နာဟိခဏိကသမာဓိဝိနာဝိပဿနာနာမသံဘောတိအခိုက်တန့်လေးအခိုက်တန့်လေးသိစရာအယုံလေးပေါ်မှာစိတ်လေးကတည်ငြိမ်သွားတဲ့အခိုက်တန့်လေးမှာခဏလေးနဲ့တူတောင်းတဲ့ခဏနဲ့ရှင်းတဲ့သမာဓိမျိုးကိုခဏိကသမာဓိအဲ့တော့ခဏိကသမာဓိမပါဘဲနဲ့ဝိပဿနာဉာဏ်မဖြစ်နိုင်ဘူးတဲ့ဝိပဿနာဉာဏ်ဖြစ်ဖို့ခဏိကသမာဓိတော့ရှိရမယ်သူဆိုလို့ဖြစ်သွားတာမှမမြင်ဘူးပြတ်သွားတာမှမမြင်ဘူးဆိုရင်ဘယ်လိုလုပ်ဝိပဿနာဉာဏ်ဖြစ်မဖြစ်နိုင်အဲ့တော့ဖြစ်တဲ့အခိုက်ကလေးကိုလည်းသိလိုက်တယ်သိတယ်ဆိုတဲ့ကစိတ်ကအဲ့ဒီမှာတည်ငြိမ်သွားလို့သိတာနော်သမာဓိရှိလိုက်လို့သိတာပြတ်သွားတယ်ဆိုတော့သိလိုက်တယ်လို့သိလိုက်တယ်ဆိုတာစိတ်ကအဲ့ဒီအချိန်လေးမှာတိအာယုန်လေးပေါ်မှာငြိမ်လို့သိတာအဲ့လိုခဏိကသမာဓိနဲ့သွားတာဝိပဿနာယာနိကလို့ခေါ်ကြတယ်ပေါ့နော်အေးသမထကိုယင်အထုတ်မယ်အထုတ်ပြီးတဲ့အခါမှာခဏိကသမာဓိမဟုတ်ဘူးစံနာကတ်သွားတဲ့ဥပ္ပစာရသမာဓိစံရသွားသည့်ထီအောင်တည်ငြိမ်သွားတဲ့အပ္ပနာသမာဓိဥပ္ပစာရသမာဓိအပ္ပနာသမာဓိနှစ်ခုရှိတယ်အဲ့ဥပ္ပစာအကြောင်းဥပ္ပစာဆိုတာအိနာအကြောင်းနာအရက်ကိုခေါ်တာအဲ့ဒါလိုပဲအပ္ပနာသမာဓိရဲ့အနည်းရောက်သွားတာကိုဥပ္ပစာရသမာဓိလို့ခေါ်တယ်အပ္ပနာဆိုတာသမာဓိကကိုထားခြင်းလို့ရှိရင်အပ္ပနာရဲ့အဓိပ္ပာယ်ကထိသွင်းထားတာကိုအာယုံပြုတဲ့အာယုံကလွယ်ရင်ဉာဏ်နဲ့အာယုံကိုမသွားတော့ဘူးစိတ်ကကိုထားတဲ့အာယုံလေးပေါ်မှာစိတ်လေးဟာထဲ့သွင်းထားလိုက်သလိုပဲအဲ့ဒီမှာတည်ငြိမ်သွားတော့အပ္ပနာသမာဓိလို့ခေါ်တယ်ဥပစာရောထွက်လေဝင်လေမှတ်တဲ့ဆိုရင်ထွက်လေဝင်လေဆိုတဲ့နာသီပြားမှာထိတဲ့လေကလွယ်လို့ဉာဏ်နဲ့ပါမှမသိတော့စိတ်ကလေးဟာအဲ့ဒီအာယုံနဲ့တွဲထားလိုက်သလိုဖြစ်သွားတွဲကတ်ထားတယ်လို့
အဲ့လိုတွဲကပ်ထားသလိုစိတ်နဲ့အာယုံသည်ဓာတ်စီနေသလိုနှစ်ခုတွဲနေပြီဆိုလို့ရှိရင်ဒါအပ္ပနသမာဓိလို့ခေါ်တယ်ပေါ့လွင့်လိုက်ပြန်လိုက်ပြန်ဆွဲခေါ်လိုက်နဲ့အဲ့ဒါအပ္ပနသမာဓိမဟုတ်ဘူးလုံးဝမလွင့်တော့ပဲနဲ့အဲ့ဒီအာယုံနဲ့စိတ်နဲ့တွဲကပ်သွားလို့ရှိရင်အပ္ပနသမာဓိအဲ့ဒီအနိနာပုခ္ခတိကရောက်သွားရင်ဥ္စရသမာဓိပြောတာဆန်အစ်မရောက်ဘူးဆိုဥ္စရသမာဓိအဲ့ဒီအပ္ပနသမာဓိဥ္စရသမာဓိသို့မဟုတ်ခုနပြောတဲ့ခဏိကသမာဓိရယ်ဥပ္ပစရသမာဓိရယ်အပ္ပနသမာဓိရယ်ကမ္မထာအာယုန်ဤဘောမှာစိတ်ကလေးဟာတည်ငြိမ်သွားတဲ့သမာဓိရလာပြီဆိုလို့ရှိရင်အဲ့ဒါကိုစိတ်တဝိသုဒ္ဓိလို့ခေါ်တယ်။ဘယ်ကနေစင်ကြယ်သွားတာတုံးလို့ပြောရမယ်။စိတ်ကဘယ်ကနေစင်ကြယ်သွားတာတုံး။စိတ်ရဲ့အညစ်အကြေးတွေကဘာတွေတုံးဆိုရင်ကိလေသာတွေပဲ။និဝရဏတွေကစိတ်ရဲ့အညစ်အကြေးတွေပဲ။အာယုန်ခံစားခြင်းနာမပေါ်တော့ဘူး။စိတ်ပြတ်တာမုန်းတီးတာမပေါ်တော့ဘူး။ဒေါသဖြစ်တာမပေါ်တော့ဘူး။စိတ်တွေလွင့်ပြန်နေတာမရှိဘူး။စိတ်ပူပန်နေတာမရှိတော့စိတ်မဝင်စားလို့ငိုက်လာတာမရှိဘူးနော်ကိုလုံးနေတဲ့အလုပ်ပေါ်မှာတန်တရားဝင်ပြီးတော့ဟုတ်မဟုတ်ပါမလားတွေးတယ်မရှိဘူးအတွေးလည်းမရှိဘူးနိဗ္ဗာန်ငါးပါးကိုဖယ်ရှားပလိုက်နိဗ္ဗာန်ဆိုတဲ့အညစ်အကြေးတွေကင်းသွားလို့ရှိရင်ဒါစိတ်တဝိသုဒ္ဓိလို့ခေါ်တယ်နော်ကိလေသာတွေကင်းသွားတယ်ဆိုတော့အဲ့ဒီမှာအာယုဘောမှာကိလေသာကလည်းပြန်ပြီးတော့တွေ့ရတယ်တရားမှတ်လို့ကောင်းလိုက်တာထိုင်လို့ကောင်းလိုက်တာဆိုရင်အဲ့ဒါအဲ့ဒီဘောမှာပြန်ပြီးသွားကြနေပြန်နုညံ့နဲ့တဏှာပြန်ဝင်လာတယ်နော်လူတွေရဲ့စိတ်ဆန္ဒဆိုတာဒီအမှန်တမ်းခဲနေကြည့်နေလူတွေဟာဒါရောရီအလုံးဟာကြည့်ပေါ့ကိုယ်ပိုင်နဲ့ပစ္စည်းတစ်ခုဆိုရတော့အဲ့ဒီကိုယ်ပိုင်နဲ့ပစ္စည်းကိုကိုယ်ပိုင်နဲ့လို့စိတ်ကသတ်မှတ်ထားလို့ရှိရင်အဲ့ဒီပစ္စည်းပေါ်မှာကြောင်းညာမှုတွေရှိတယ်နော်ကိုယ်ပိုင်နဲ့ရပါမှာကြောင်းညာမှုတွေအဲ့ဒီပစ္စည်းကိုဈေးကောင်းကောင်းနဲ့တပြားကိုရောင်းချလိုက်တဲ့အခါကျတော့အဲ့ဒီပစ္စည်းပေါ်မှာကြောင်းညာမှုမရှိတော့ပြန်ရလိုက်တဲ့ငွေထုံးပေါ်ပေါကြောင်ညမှုကရောက်သွားပြန်ပြောင်းသွားတာပြောတယ်လူတွေလည်းတူတူပဲပေါ့ဟိုပို့ပြီးတော့သီးသာအောင်ပြောမှဆိုရင်လူလူချင်းခင်မင်းတို့ပထမအိမ်တော်နဲ့ဆိုရင်အဲ့ဒီအိမ်တော်မှာသူကကြောင်ညမှုတွေရှိတယ်တာဝန်ရှင်တွေဖြစ်နေတဲ့ဆိုရင်သူကြောင်ညမှာတော့ကဖြစ်အဲ့တယောက်နဲ့တယောက်အစင်မသိလို့꿰လိုက်ကြပြီဆိုတဲ့အခါနောက်အိမ်တော်ထူတယ်ဆိုတော့တန်ရစီကနောက်အိမ်တော်ပေါ်ရောက်သွားပြန်အရင်အိမ်တော်ပေါ်မှာပြတ်သွားပြန်ဒီလိုဖြစ်တတ်တာအဲ့တော့ဒီတရားထုတ်တဲ့အခါမှာလည်းပဲကာမဂုဏ်အာယုန်ဆိုတဲ့အာယုန်တွေပေါ်မှာတွေ့တာမှုမရှိတော့တော့လည်းပဲဘာပေါ်လားတွေ့တတ်တုံးဆိုငြိမ်းချမ်းလိုက်တာထိုင်လို့ကောင်းလိုက်တာမှတ်လို့ကောင်းလိုက်တာအပေါ်မှာလာတွေ့ပြန်နော်ထိုင်မကောင်းဘူးဆိုလို့ရှိရင်လည်းထိုင်လို့ကိုမကောင်းဘူးဆိုပြီးဒေါသဖြစ်ပြန်အဲ့ဒါလို့တိတ်မွေးတဲ့လောဘဒေါသတွေကပြန်လာပြန်လာပဲတို့သူတို့မဟုတ်တယ်လို့လို့သူ့ကိုဖယ်ထုတ်လိုက်လို့ရှိရင်သူကတိတ်မွေးတဲ့လောဘဒေါသတွေပြန်လာပြန်ကိလေသာပြန်ဝင်လာပြန်တာပဲအဲ့ဒါတွေကိုရှင်းထုတ်နိုင်ဖို့လိုအပ်တယ်လို့ဆိုတာဒါမှမဟုတ်နိဗ္ဗာန်ရောက်ဖို့ခက်တယ်ဆိုတာလမ်းမှာအနောက်အရှက်တွေကအမြဲတမ်းများတယ်နောက်ရှက်တွေအမြဲတမ်းများတယ်လူစိတ်ဆိုတာအမြဲတမ်းခဲနေပေါ့နိဗ္ဗာန်သွားပြီဆိုရင်လမ်းကြောင်းကတန်ရှင်းတာမဟုတ်ဘူးလမ်းမှာမနာရဲ့တက်ကြီးဆက်တက်ရှိတယ်ဆိုတာရသဗျာအလောင်းကသူတရားထုတ်စဉ်ခါတော့ကသူ့ရင်ထဲနှလုံးထဲမှာသူ့ကောင်းထဲမှာပေါ်လာတဲ့အတိုင်းမနရဲ့စစ်တပ်ဆက်တပ်ဆိုပြီးတော့စစ်စခန်းဆက်ကိုဖြတ်ကျော်သွားတ
တိုက်ပွဲဆယ်ခုဖြတ်ကျော်နိုင်မှာဒီအောင်ပွဲဆိုရရတယ်တခုနိုင်လိုက်နောက်တစ်ခုလာပြန်ဒီစခန်းတစ်ခုကိုယ်နိုင်လိုက်နောက်စခန်းနဲ့ကြုံပြန်နောက်စခန်းနိုင်လိုက်ပြန်နောက်စခန်းတစ်ခုကြုံမှာအဲ့ဒါကိုဖျားလောင်းကမန္တကြီးကိုပြောတယ်တိုက်ပွဲဆယ်စဉ်တိုက်ပွဲဆယ်ပွဲနဲ့ပတ်သက်ပြီးပြောတာရှိတယ် ကာမတေပထမတေနာလူကျင်တဲ့နှစ်သက်တဲ့တွေ့တာစရာအာယုန်တွေကိုတတ်မဲ့တဲ့တဏ္ဍာကာမတဏ္ဍာရာဂလူကျင်စရာအာယုန်တွေပေါ်မှာလူကျင်နေတဲ့တွေ့တာမှုဟာပထမအဆင့်တိုင်ရမဲ့တိုက်ပွဲပဲဖြစ်တယ်။နော် ကာမဂုဏ်အာယုန်ကိုထွက်ခွာဖို့ဆိုတာမြတ်မခဲနဲ့ဒီအဆင့်နဲ့ပဲကြဆုံးနေကြလောကလူတွေကဒီအဆင့်နဲ့ပဲကြသွားရှင်းပြတ်နိုင်ဘူးနောက်ထပ်တိုက်ရမှလည်းအများကြီးကြံသေးတယ်ကာမတေပထမတေနာကာမဂုဏ်အာယုန်တွေကိုတွေ့တာနဲ့စိတ်မာတွေပဲပြပြဝတ်သွားကြတယ်မယုံမထွက်နိုင်ဘူးဒီထက်မှပဲမြုပ်သွားကြအဲ့ဒါကိုနိုင်လိုက်လို့တိုက်လိုက်ပြီးဆွန့်လွတ်လိုက်နိုင်ပြီဆိုရင်ဘာနဲ့တွေ့တော့
မှုအဲ့ကြတော့ကမ္မထမ်းကြောင်းတို့တောရကြောင်းတို့ဘုန်းကြီးဘွားတို့ပြောတော့နေအဲ့ဒါဒုတိယစိမျက်နှာပဲပထမစိမျက်နှာတော့နိုင်လိုက်ပြီပဲဒုတိယစိမျက်နှာမှာကြာရှုံးသွားပြန်ရောလူထွက်ကြပြန်သို့မဟုတ်ကမ္မထမ်းကြောင်းမှာမပြန်မပြောလို့အိမ်ပြန်ညရောရှိသာနေအိမ်ပြန်သွားဒုတိယအရတ္တိဥစ္စတိအဲပျော်လဲပျော်ပါတယ်ဆိုပြီးတော့ဒီတိုက်ပွဲလဲနိုင်လိုက်ပြန်ပြီဆင်တတ္တိယခုတ်ပိပါဒာ၄ဘိုက်စားတယ်နေနိုင်ဘူးရှိသားတစ်ချိန်ပဲကြွေးတာငါချိန်ချင်းစားမှဖြစ်မယ်ညနေလဲဥစ္စာတယ်ဆိုဘိုက်စားတယ်ဆိုတာလာပြန်တာခုတ်ပိပါဒာခုပိပတာခုဒပိပတာခုဒကထမင်းစားတာပိပတာရေငတ်တာလူမနှစ်ခုရှိတယ်အာသာနှစ်ခုရှိတယ်အဲ့ဒါကိုဟံဃာနဲ့သတိပေါ့နော်သတ်တဲ့ဟံဃာနှစ်ခုရှိတယ်ထမင်းစားတာရှေးစားတာရှေးတောက်ချင်တာအဲ့ဒါကိုပါဠိလိုကခုတ်တာဆိုတာဟံဃာကိုပြောတာပိပတ္တာဆိုတာသတ်ကိုပြောတာပါဠိမှာလည်းနှစ်ခုရှိတယ်စကားလုံးနှစ်ခုရှိလွဲပါတယ်ပါဠိလည်းမှတ်လို့ရှိရင်ဘာလို့အင်္ဂလိပ်စကားတော့မှတ်နိုင်မှာတော့ပါဠိလည်းမှတ်နိုင်မှာပေါ့နော်ခုတ်ပိပတ္တာခုတ်ပိပတ္တာခုဒပိပတ္တာတော့ဓာရွေးလေးကိုမြုပ်လိုက်ပြီးခုတ်ပိပတ္တာစကားလုံးကိုကျင့်ပလိုက်တတ္တိယခုတ်ပိပတ္တာတေစဒုတ်တိတန်တိဝုစတိဆာလောင်နာရီတိခဏနိုင်မြဲတဲ့အခါကျတော့ပြင်းရတာတခါဝင်လာပြန်ခုနအရတိကဒီလုံးပေါ်မှာစိတ်ပြက်လာတန်တိကတော့လှုပ်တော့လှုပ်ချင်နေပြင်းလာစဒုတ်တိတန်တိဝုစတိပိစမန်ထိနမိတ်တ္တိပြင်းနေဆိုတာဘာလို့ဆိုစိတ်ကမလန်းဆန်းမလန်းဆန်းတော့အိတ်ချင်တာပေါ့နော်တန်တိဆိုတာအိတ်ချင်လားလူကမတွက်လက်ဘူးမတွက်လက်ဘူးစိတ်မလန်းစားဘူးတန်တိခုနအရတိကမပြောတာမပြောတာနဲ့ပြင်းတာတူတူလို့လေထင်အောင်ထင်ညာလေးပဲမထင်မတူနော်အရတိဆိုတာပျော်ရှင်မှုမရသေးတာတန်တိကျတော့ခုနကစိတ်ကမဝင်စားတော့တာစိတ်မဝင်စားတော့တာအဲ့ကြတော့အဲ့ဒီမှာလဲကြဆုံးသွားနိုင်တယ်ကြဆုံးသွားတယ်ပိစမန်ထိနမိဋ္ဌာတိငါးခုမြောက်စေစခန်းကြတော့ထိနမိဋ္ဌာနဲ့သွားတူတယ်အဲ့ကြတော့ကမ္မထာမထိုင်လိုက်နဲ့အိပ်ပြီးကမ္မထာမထိုင်လိုက်နဲ့စိတ်ကကမ္မထာနှလုံးသွင်းလိုက်တာနဲ့ငှိုက်သွားပြီကမ္မထာနှလုံးသွင်းတဲ့နဲ့နောက်ကြတော့အချင်းကြီးပါသွားပြီအချင်းကြီးပါသွားပြီးတော့ထိုင်ရဲ့အိပ်ကုန်အဲ့ဒါ
ပစ္စမတ်တက်မှာပဲကြာဆုံးသွားကြပြန်အဲ့တော့နိဗ္ဗာန်ရောက်ဖို့ဆိုတာဘယ်လောက်ခဲရင်းတယ်လဲနော်နိဗ္ဗာန်ရောက်ဆန္ဒဝိရုဝသတိလေ၆ခုမြောက်တတ်ကြတော့ကြောက်တယ်တယောက်တည်းမနေရဘူးလမ်းနေအဖို့ရှာလာမှတော့ပြင်းတတ်ပါလားပေါ့နော်တယောက်တည်းမနေရဘူးအဲ့လိုမနက်ရက်တက်တည်းနောက်ဆုံးကြတော့ဘယ်ထိအောင်သွားတာသွားတာတုံးဆိုလာဘောတက်ကတော့လာဘတက်ကရတိလောကဣစ္ဆလတ္တောသပိစ္ဆလတ္တောသရောရတောဆိုနောက်ပိုင်းမှာသူကတရားထုတ်ရင်နေပြီးတော့လူတွေအထင်ကြီးလာလို့လူတွေဝိုင်းလာလို့ရှင်အဲ့ဒါကိုကျေနပ်တဲ့ဟာပေါ်လာပြန်နာမည်ကြီးကျင်လာတယ်နောက်ဆုံးကျတော့ဒီပေါ်မှာကျေနပ်လာတယ်ဆွာမျိုးတွေဖြစ်လာနောက်တစ်ခါအတ္တုကန္တနာပရဝံဗနာတဲ့ကိုကိုချိမွန်းပြီးတော့သူများတွေကျတော့ငါလုံးမနေနိုင်ပါဘူးလို့ဆိုပြီးတော့သူများကိုထင်သေးတဲ့စိတ်နဲ့ချိလာတယ်ကိုကိုထင်ကြီးတဲ့စိတ်တွေနဲ့ဆင်ကြီးတဲ့စိတ်တွေမွေးလာတယ်လလဘာရီပေါ်မှာตายရလာတယ်ဆိုရင်နောက်ဆုံးမှာအဲ့ဒီလိုနဲ့ပဲနိဗ္ဗာန်မရောက်ဘဲနဲ့ကြားမာတယ်ပဲကြာရှုံးသွားတယ်နော်ကြာရှုံးသွားတယ်မြတ်စွာဘုရားဟောထားတဲ့ပဒါနာတုတ်ဆိုတာရှိတယ်တရားထုတ်တုန်းကဒုက္ခရစရိယကျင့်တဲ့အချိန်တုန်းကမြတ်စွာဘုရားဟောထားတယ်အဲ့တော့နိဗ္ဗာန်ရောက်ဖို့ဆိုတာအလုံးကိုခဲမှာတယ်လို့သူဆိုတာဒီဖြတ်ကျော်နေတဲ့အချိန်မှာပဲအခက်အခဲမျိုးစုတွေ့ရတယ်။အေသီလနဲ့ကာယကမ္မစီကံကိုထိမ့်သိမ့်လိုက်လို့သီလဝိသုဒ္ဓိရလာပြီဟုတ်ပြီ။တမာရီရအောင်ကြည်ကြွကြုတ်ကိုအားထုတ်လိုက်လို့အထိုင်လျောက်တမာရီတွေရလာပြီ။စိတ်တွေဟာစဉ္ကြမှုရလာပြီဆိုစိတ်တဝိသုဒ္ဓိဖြစ်သွားတယ်။အဲ့ဒီဒါပညာမရောက်သေးဘူး။ဝိပဿနာစခန်းကိုမတက်နိုင်သေးဘူး။ပညာရဲ့အထောက်အကူတွေပဲလုပ်နေရတော့မယ်ဒီမှာတွင်ပဲကြာရှုံးသွားကြတယ်ရှေ့မတို့နိုင်လို့ဒီမှာရင်ကြာရှုံးသွားအဲ့ဒါကိုအနိုင်တိုက်လိုက်ပြီခုနမနက်ရဲ့တသကံဆယ်ခုဖြိုချပြီးတော့ရှေ့တိုးသွားနိုင်ပြီဆိုတဲ့အခါကြတော့နောက်သွားရမယ့်သခန်းတွေကတစ်ခါလာပြန်တာပဲနော်အဲ့တော့တမာရီရသွားပြီဆိုလို့ရှိရင်တမာရီရဲ့အကျိုးကျေးဇူးကဘာတော့တမာရီဆိုတာဘယ်လိုဟာခေါ်ရတုံးလို့ဆိုရင်တမာတိဆိုတဲ့အဓိပ္ပာယ်ကတန်အာတိသုံးဖို့တမ္မာအာတိတန်အာတိကနေတမာတိစိတ်ကိုအာယုတစ်ခုထဲမှာငြိမ်ဝအောင်ထားနိုင်တာတမာတိလို့ခေါ်တယ်အာယုတစ်ခုထဲမှာစိတ်ကိုငြိမ်ဝအောင်ထားနိုင်တာစိတ်ဟာဟိုအာယုမဲ့သွားလိုက်ဒီအာယုနဲ့သွားလိုက်ဟိုကူးလိုက်ဒီကူးလိုက်မလှုပ်အောင်စိတ်ကိုအာယုတစ်ခုထဲကိုထိန်းထားနိုင်တာကိုတမာတိလို့ခေါ်တယ်အဲ့ဒီတမာတိသည်အဝိခေပလက္ခဏာဟိုရောက်သွားလိုက်ဒီရောက်သွားလိုက်ဟိုအာယုမောခုံကူးလိုက်ဒီအာယုမောခုံကူးလိုက်မရှိတော့အဝိခိပါအာယုန်တစ်ခုတည်းပေါ်မှာငြိမ်ဝသွားတယ်လူစိတ်ဟာမြောင်းနဲ့သိတူတယ်မြောင်းဟာတိပိမောနေရဲ့အငြိမ်ကိုမရှိဘူးဟိုတိတ်ကိုင်းလှမ်းဆွဲလိုက်ဒီတိတ်ကိုင်းလွတ်လိုက်ဟိုတိတ်ခန်းဆွဲလိုက်ဟိုခုံလိုက်ဒီခုံလိုက်မြောင်းဆိုတဲ့အကောင်အငြိမ်မနေသလိုပဲစိတ်ဆိုတာလည်းမြောင်းနဲ့အမတန်မှတူတယ်ဟိုအာယုန်လှမ်းဆွဲလိုက်ဒီအာယုန်လှမ်းဆွဲလိုက်နဲ့နော်ယေရှိကမြင်တဲ့အာယုံနဲ့လှမ်းဆွဲလိုက်တာ။နာဟာတန်ကြားလဲလှမ်းဆွဲလိုက်တာ။နှာခေါင်းကအနံ့ရရင်လဲလှမ်းဆွဲလိုက်တာ။စိတ်ထဲမှာတွေးမိရင်လဲလှမ်းဆွဲလိုက်ပြန်တာပဲ။အဲ့တော့အာယုံမျိုးမျိုးပေါ်မှာကိုလှမ်းဆွဲလိုက်ဒီလှမ်းဆွဲလိုက်မြောင်းတဲ့အလားသဏ္ဍန်တူတဲ့စိတ်ကိုငြိမ်သွားအောင်တမာရီနဲ့ငြိမ်ဖို့ပြပြအောင်လုပ်ရမှာဖြစ်တယ်ပေါ့။အဲ့လိုငြိမ်သွားအောင်လုပ်နေတာတမာရီဝိခေပဝိတ္တန္တနာရတော
သမာဓိဆိုတာဟိုအယုံရောက်လိုက်တရားယုံရောက်လိုက်ဆိုတဲ့အခြေအနေကိုဖယ်ရှားပြစ်နိုင်တယ်ဥဒိစ္စဥဒိစ္စကိုဖယ်ရှားပြစ်နိုင်ဥဒိစ္စဆိုတာပြာဘုံထဲမှာကဲလေးချလိုက်လို့ရှိရင်ပြာမုံလေးတွေလွင့်တယ်လားအဲ့ဒါလိုပဲဥဒိစ္စဖြစ်တဲ့ဆိုရင်စိတ်ဟာအယုံဒီဘုံမှာလွင့်တယ်သွားတယ်လွင့်ပြန်နေတယ်ထိမ့်လို့မရအာရုံတစ်ခုတည်းမှမဟုတ်ဘူးဟိုရောက်လိုက်တရောက်လိုက်ဖြစ်နေတယ်အဝိကမ္ပနာပစ္စုပ္ပထာနာစိတ်လေးဟာအာရုံထဲမှာငြိမ်းနေတာလှုပ်ရှားမှုမရှိတဲ့သဘောသမာဓိဆိုတာစိတ်ကလေးဟာအာရုံထဲမှာငြိမ်းသွားတာဒုက္ခပရဋ္ဌာနောတဲ့စိတ်ချမ်းသာမှုရှိပြီဆိုရင်သမာဓိကဖြစ်နိုင်တယ်ပေါ့ဒုက္ခရှိမှသမာဓိဖြစ်နိုင်တယ်အဲ့တော့တမာရီတရားအဲ့ဒီတမာရီတရားရလာပြီဆိုရင်ဘာဖြစ်လဲစိတ်တဝိသုဒ္ဓိစိတ်စင်ကြယ်မှုရတယ်လို့ညွှန်ဆိုတယ်စိတ်စင်ကြယ်မှုရလာအဲ့ဒီစိတ်တဝိသုဒ္ဓိဖြစ်လာလို့ရှိရင်ပညာကိုဘယ်လိုထောက်ကူဖြစ်တာတော့ဆိုတမာဒိဘိခဝိဘာဝေထတမဟိတောယထာဘုဒ္ဓံပါသနာတိပတ္တိရသော်ရကတမာတိဟာဘာအတွက်လဲဆိုရင်ပညာအတွက်ပဲအဓိကကနိဗ္ဗာန်ကိုပညာနဲ့မှရောက်နိုင်တာဖြစ်လို့ပညာစခန်းကိုသွားရမှာသူ့သွားဖို့အတွက်သီလမပါပဲလည်းမရဘူးတမာတိမပါပဲလည်းမရဘူးဒါကြောင့်မို့သီလနဲ့အရင်လုံးရမယ်ပြီးရင်တမာတိလုံးအောင်သီလကလည်းပဲသီလရှိလို့ရှိရင်တမာတိဖြစ်တယ်တမာရီဖြစ်လာလို့ရှင်တမာဟိတောယထာဘုဒ္ဓံသာနာတိပတ္တိစိတ်ကလေးတည်ငြိမ်လာတဲ့ပုဂ္ဂိုလ်ဟာဘယ်အာယုံကိုအာယုံပြုလိုက်ပြုလိုက်အဲ့ဒီအာယုံရဲ့သဘာဝကိုယထာဘုဒ္ဓကြားနာအောင်သိတယ်မြင်တယ်သိတယ်မြင်တယ်ဆိုတော့ဉာဏ်ပဲအဲ့တော့တမာရီဖြစ်ရင်ဉာဏ်ဖြစ်တယ်လို့သူပြောတာဒီနေရာမှာဒီသီရိလင်္ကာမှာနေတော့ကကုရိယဘုန်းကြီးတပါးကဘေးကွန်းထုတ်ဖူးတယ်။ဒါပြီးတော့မေးဘူးတယ်။ဝိပဿနာယာနိကအာထုတ်နေတဲ့ပုဂ္ဂိုလ်တွေ။ဆိုအပ်သောမဟာစီဆရာတော်ကြီးတို့ပြတဲ့ဝိပဿနာနိက။ဝိပဿနာယာနိကသမာဓိလုံးဝမပါတာမဟုတ်ဘူးခဏိကသမာဓိနဲ့ဝိပဿနာစခန်းကိုသွားတယ်အဲ့တော့တချို့ကအဲ့ဒါကိုလက်မခံနိုင်ဘူးမဖြစ်နိုင်ဘူးလို့ဘာကြောင့်မဖြစ်နိုင်ဘူးလို့ပြောတော့ဆိုအခုပြောတဲ့ပါဠိတော်ကြည့်တာတို့သမာဓိဘိက္ခူဘာဝိထယဟန်တို့သမာဓိကိုတွပအောင်ကြိုးစားကြသမာဟိတောယထာဘုဒ္ဓံသာနာတိပတ္တိသမာဓိရှိတဲ့ပုဂ္ဂိုလ်မှာသိနိုင်မြင်နိုင်တယ်ပညာဖြစ်တယ်လို့ယသော်ပြဟောထားတာရှိတယ်အမှန်ကန်ကိုသိနိုင်မြင်နိုင်တယ်အဲ့တော့အဲ့လိုပြီးတော့ဒီပါဠိကလည်းဟုတ်တယ်သမာဓိရှိမှပညာဖြစ်တယ်ဆိုတာလည်းဟုတ်တယ်ဝိပဿနာတက်တက်ကနေပြီးတော့သမထမချင့်မဲနဲ့ဝိပဿနာတရက်ကနေပြီးတော့ဝိပဿနာညာရအောင်အထုတ်လို့လည်းရတယ်ဆိုဟုတ်တယ်နားလည်အောင်ဘယ်လိုရှင်းပြရအောင်ဆိုတော့သမာဓိနှစ်ခုရှိတယ်လို့မှတ်ရမယ်သမထသမာဓိကတစ်မျိုးဝိပဿနာသမာဓိကတစ်မျိုးသမထသမာဓိသည်ပညာကိုအာရုံပြုတယ်ဝိပဿနာသမာဓိသည်ပရမတ္ထကိုအာရုံပြုတယ်အဲ့တော့အာရုံနဲ့ခွဲလိုက်လို့ရှိရင်သမာဓိလို့ဆိုတော့လည်းပဲသမထသမာဓိဝိပဿနာသမာဓိအခုမြတ်စွာဘုရားကသမာဓိဘိက္ခူဘာဝိထသမာဟိတောယထာဘုဒ္ဓံပသနာတိဆွေနေရမှာဥစ္စရသမာဓိအပ္ပနသမာဓိနဲ့ယူလို့ရတယ်ခဏိကသမာဓိနဲ့ယူလို့ရတယ်အထိုင်းလျောက်တည်ကျိန်လို့ရှိရင်ဝိပဿနာသမာဓိလို့ဆိုရက်ပရမတ္ထတရားအာယုံမောမှာတည်ရှိတဲ့ခဏိကသမာဓိရှိရင်လည်းယထာဘုဒ္ဓံသာနာတိပတ္တိ
အမှန်ကန်ကိုသိနိုင်တယ်မြင်နိုင်တယ်တကယ်ရတော့သမထသမာဓိရဲ့အားကိုသာယူတာအာယုံအောင်ပြောင်းရတယ်သမထသမာဓိသည်ပြဉ္ညာကိုအာယုံပြုပြီးတော့စိတ်တည်ငြိမ်တာဖြစ်တယ်ဝိပဿနာသမာဓိသည်ပရမတ်ပေါ်မှာစိတ်တည်ငြိမ်တာဖြစ်တယ်အဲ့တော့ဒီသဘောတရားနှစ်ခုရှိသည့်အတွက်ကြောင့်ဒီဝိပဿနာတရားတက်တဲ့အထုတ်လို့လည်းရတယ်သမထအထုတ်ပြီးတော့မှလည်းဝိပဿနာတရားအထုတ်တတ်လည်းရှိတယ်မြတ်စွာဘုရားပွင့်တော့ကမြတ်စွာဘုရားသာသနာစတင်တော့ကအာလုံးရှိပိုင်းဟာသမထကိုအရင်အထုတ်ပြီးတော့မှဝိပဿနာကုကြတယ်နော်သမထအာယုထုတ်ရင်ကနေဝိပဿနာညာကုသွားကြနောက်ပိုင်းရောက်လာတဲ့အခါကျတော့အပ္ပနာသမာဓိထိအောင်မသွားတော့ပဲနဲ့ခဏိကသမာဓိနဲ့ယဟန္တာတွေဖြစ်လာကြတယ်ပညာဝိမုဒ္ဒပုဂ္ဂိုလ်လို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေကြတော့တော့ရှေးပိုင်းကသွားတဲ့ပုဂ္ဂိုလ်တွေကဇံရတယ်ဇံနေဘိညာဉ်နေရတယ်ယေရှုဘုရားကိုယ်တိုင်သိပြင်လင်းတပဌာနဲ့သွားတာအာနာပါနနဲ့အာထုတ်လိုက်တဲ့အခါယေရှုဘုရားသရုတ်ဓဇံထိအောင်ရတယ်နော်အာနာဖျားဖြစ်တဲ့ကမ္မထာဘာကမ္မထာလုံးလို့ပြီးရင်အာနာပါနသတိကမ္မထာပဲဖျားလုံးဟာအာနာပါနသတိကမ္မထာကိုအာထုတ်တာပထမဇန်ဒုတိယဇန်တတိယဇန်ဇန်၄ပါးစနစ်နဲ့ဆိုသုဒ္ဓဇန်ဆိုရက်ရူပဝဇရဇန်၄ခုထိတ်ကိုရတယ်အဲ့ဒီသုဒ္ဓဇန်ရောက်ပြီးတော့မှဝိပဿနာကိုပြောင်းဝိပဿနာကိုကုလိုက်ဒါရှေ့ပိုင်းမှာအထုတ်တာလေးမှန်သမျှတော်တော်များများရှင်းစုလပန်တို့လည်းပဲသရုတ်တဆန်ရအောင်လုပ်ပြီးတော့မှဝိပဿနာပွားတာလေရှင်းစုလပန်ဝုထုအလုံးကြားဘူးနေကြတာကိုပြောပြမယ်ဆိုရင်ရှင်းစုလပန်ဟာကိုကျွေးပါလို့အလွန်ညံလေတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါပေမဲ့လို့မြတ်စွာဘုရားရဲ့ထီนี้สนิทကိုအမိပြုပြီးတော့သူဟာညံကောင်းတဲ့ပုဂ္ဂိုလ်ဖြစ်သွားတယ်။ဘလို့နီးစနစ်တုံးဆိုမြတ်စွာဘုရားကဖြူဖွေးနေတဲ့ဘဝပိုင်းလေးလက်ကင်ဘဝလေးဆိုအပ်သူဖြူဖွေးနေတဲ့ဘဝလေးကိုသူပေးပြီးတော့အဲ့ဒါလေးကိုပုတ်ပြီးတော့ရဇောဟရဏရဇောဟရဏဆိုတဲ့ဘဝလေးကိုအာယုံပြုပြီးဘဝလေးဆိုတာကိုချိန်ခိုင်းတယ်။အဲ့ဒါဘာလို့ထားတော့ဆိုဩရဒကတိုင်ပဝါရဲ့အဖြူလေးပေါ်မှာအယုံဆိုင်ပြီးတော့ပဝါလေးပေါ်မှာတမာရီထူတော်ခိုင်းတာ။နော်အဲ့ဒါဩရဒကတိုင်လို့ခေါ်တယ်။စိတ်ဝင်စားရင်လည်းကိုယ့်အကိုပဝါလေးအဖြူလေးကြည့်ပြီးတော့ဩရဒကတိုင်ပဝါကြည့်ပေါ့။ရှင်စုလပန်ဟာဘာကြောင့်ရသော်ဘုရားကအဲ့ဒီဩရဒကတိုင်နဲ့ဆက်ပေးရတော့ဆိုသူအတိတ်ဘဝတွေတုန်းကဩရဒကတိုင်းကိုလေ့ကျင့်ခဲ့တယ်အဲ့ဒါလည်းပါတယ်အဲ့ဒါလေးနဲ့ဝိပဿနာခူးတဲ့အခါမှာလည်းပဲအတိတ်ဘဝနဲ့ဆက်ဆက်တယ်ညာတော့အပြင်စာရီထဲမှာရှင်စုလပန်ကိုဘဝပိုင်းလေးပေးတာဟာဘာအတွက်တုံးလို့ဆိုရင်သူ့ဘဝတစ်ခုမှာနှစ်ဖူးကချွေးတွက်လို့ဘဝလေးနဲ့တုပ်လိုက်တဲ့အခါဘဝလေးမဲသွားတာကိုကြည့်ပြီးတဝေကဖြစ်ဖူးတယ်ဆိုတာလည်းပဲဆက်ဆက်ကြတယ်အဲ့လိုအကြည့်မဟုတ်သေးဘူးဒီဘဝဖြူလေးပေးလိုက်ခြင်းအားဖြင့်သူဟာဒီဘဝဖြူလေးပေါ်မှာကတိုင်းသမထကျင့်စဉ်တစ်ခုချင့်လိုက်လို့သရုတ်ဇံထီအောင်ရောက်သွားပြီသရုတ်ဇံကြောင့်ရောက်သွားပြီဆိုတော့မှခုနဒီဘဝလေးရဲ့ညှဉ်းနွမ်းသွားမှုဒီဘဝလေးကအစ်စ်မဟုတ်ဘူးတကောနဲ့ create လုပ်ထားတယ်ဟာနော်ရသော်ဘုရားရဲ့အစွမ်းတကူနဲ့ဖန်ဆင်းထားတဲ့ဟာလေးဘဝအစ်မဟုတ်ဖန်ဆင်းထားပြီးတော့ပေးလိုက်တာအဲ့တော့ရသော်ဘုရားဖြူဆိုဖြူလို့ရတယ်မဲဆိုမဲလို့ရလေအစ်မမဟုတ်တာအဲ့ဒါလေးအာယုံပြုရင်ကနေဒီသူကဒီအဖြူအာယုံလေးပေါ်မှာစံစိတ်တွေရပြီးတော့သရုတ်ဒဏ်ချီအောင်ရောက်ပါရောက်သွားတဲ့အချိန်မှာမြတ်စွာဘုရားအဲ့ဒီပွာလေးကိုညှင်းအောင်ဖန်တီးလိုက်တော့ပွာလေးသရုတ်ဇံကထပြီးတော့ချိန်လိုက်တဲ့ကပွာလေးကညစ်ပေးနေတာတွေ့တယ်။အ
အဲ့ဒီကြတော့အတိတ်ဘဝတုန်းကဘုရင်ဖြစ်ခဲ့တုန်းကနဖူးကချွေးကိုဘဝနဲ့တုတ်ခဲ့တာလားဆက်မိသွားတယ်အဲ့ဒါလို့ဆက်မိယုံနဲ့ရလားလို့ဆိုမရသေးဘူးသူကဘလို့တွေးတာလို့ဆိုငါခန္ဓာကိုယ်ကြီးကိုကြောင်းပြုတ်ပြီးတော့ဒီဘဝလေးကညှဉ်းနှွမ်းသွားတယ်သူစဉ်းစားတာကဗဟိတအပြင်းမာရှိတဲ့ခန္ဓာကိုယ်ကကြည့်အညော်လေးကိုကြည့်ပြီးတော့ညစ်ကြေးတယ်လို့ထင်လို့ပြောတာမြတ်စွာဘုရားကအဲ့ဒါကိုသူ့ရဲ့အတွေးကိုပြောင်းပေးလိုက်တယ်မင်းအဲ့ဒီနဖူးကချွေးကိုသာညစ်ကြေးလို့မအောင်မေးလိမ့်နဲ့မင်းရင်ထဲမှာရာဂတွေရှိတယ်ဒေါသတွေရှိတယ်မောဟတွေရှိတယ်အဲ့ဒါကမှအညစ်ကြေးအစ်အဲ့ဒါပဲနဲ့အကျိုးသားဆိုလှည့်ပေးလိုက်တာဣဇ္ဇတကိုလှည့်ပေးလိုက်တာအဲ့ဒီအကွက်ကအဓိကပဲနော်သို့သောပြင်မဲ့ခန္ဓာကိုဗဟိတရဲ့အညစ်အကြေးတွေကိုအရင်မြင်ပြီးတော့တန်ဝေကစိတ်ဖြစ်နေတဲ့အချိန်လေးမှာမြတ်စွာဘုရားကအဲ့ဒီအပြင်အညစ်အကြေးဟာအညစ်အကြေးလို့တော့မခေါ်နိုင်ပါဘူး။နော်စိတ်ထဲကဒါကမတကယ့်အညစ်အကြေးပါ၊ဒေါသကမတကယ့်အညစ်အကြေးပါ။မောဟတွေကမတကယ့်အညစ်အကြေးပါ။အဲ့ဒီအညစ်အကြေးတွေပယ်နိုင်အောင်မင်းကြိုးစားပါလို့မြတ်စွာဘုရားတရားလမ်းဟောပေးလိုက်တာလေ။လမ်းဖြောင်းပေးလိုက်တာအဲ့တော့ခုနကသရုပ်တ္တဇံကထပြီးတော့ဝိပဿနာဉာဏ်ရဲ့ရှေ့ပြီးငြင်းဝေမှုလေးဖြစ်တဲ့အချိန်မှာအစ္ဆတဖြစ်တဲ့တကယ်ပြတ်မှတ်ဖြစ်တဲ့ရာဂဒေါသမောဟဆိုတဲ့အညစ်အကြေးတွေကိုဖယ်ရမှဆိုသူသဘောပေါက်သွားပြီအဲ့ဒီကနေဝိပဿနာဉာဏ်ဆင်းရဲတက်ပြီးတော့ယဟနာဖြစ်သွားတာနော်ရှင်းနေရရင်အဲ့တော့ယဟနာဖြစ်ပုံကအဲ့ဒါလိုဖြစ်တယ်အဲ့လမှာအပြင်တော့ပဝါလေးပြေးလိုက်တာနဲ့ယန္နာဖြစ်သွားတာဒီလိုမဟုတ်ဘူးနော်ဖြတ်ကျော်ရတယ်စမ်းကြည့်ပေါ့ကိုလည်းအတိတ်ဘဝပါလာရင်ဖြစ်ကောင်းဖြစ်မှာပေါ့ပဝါလေးနဲ့စမ်းကြည့်လိုက်ပေါ့အဲ့လိုဩရဒကတိုင်အထုတ်ပြီးတော့ဖြတ်ကျော်လိုက်တာအဲ့ဒီကနေပြီးတော့သရုတ်ဒသံညာတယ်သရုတ်ဒသံကနေပြီးတော့ဝိပဿနာခူးလိုက်တယ်အမြတ်ဆုံးဗျာလည်းပဲအာနာပါနာတော့သရုတ်သံရတယ်သရုတ်သံရပြီးတော့မှဝိပဿနာကုတာပဲမြတ်ဆုံးဗျာဘယ်လိုကုတယ်ဆိုတာတော့ဟိုဖရာတရားအထုတ်ပုံနဲ့မှတော့သိချမသိရဘူးပေါ့သို့တော့ကုဖို့ကုတရားပါတော့ဆိုလို့ရှိရင်သရုတ်သံမှာရှိတဲ့ဇန်စိတ်တွေသရုတ်သံစိတ်စေတသိက်တွေကိုဝိပဿနာရှုတယ်ဆန်ထဲမှာပါတဲ့ဆန်အင်ကဇန်တရားတွေကိုဝိပဿနာရှုလိုက်တာပြောင်းပြီးတော့ဝိပဿနာရှုလိုက်တာအဲ့လိုဝိပဿနာရှုရင်းနေပြီးတော့တရားအလုံးကိုဂုံသိပြီးနောက်ဆုံးမှာရသော်ပြာသောတပတိမေတဂရမေနာဂာမိမေရတမေရတဖို့ဆိုမေဖို့လေးဆင့်ဆက်တိုက်ဖြစ်ပြီးတော့တခါလည်းဖြစ်တယ်ဖျားတန်းဖြစ်တာမဟုတ်ဘူးနော်ပရမသတ္တဝါပြီးတော့မှတက္ကရာကဒါကဒါပေမဲ့တဆိုင်တည်းဖြစ်သွားတာတခဏလေးအတွင်းမှာဖြတ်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 ဆိုပြီးတော့သွားတာ၄ဆင့်အဲတချို့ကတော့အဲ့ဒါကိုအယူဆမှားတာရှိတယ်မြတ်စွာဘုရားဟာယန္နာဖြစ်တာဟုတ်ဘုရားဖြစ်သွားတာဟာသောတပ္ပတက္ကရာကအနာကမဖြစ်ဘဲနဲ့ကြော်ပြီးတော့ဘုရားဖြစ်သွားတယ်လို့တကယ်လည်းပြောရတဲ့ပုဂ္ဂိုလ်ရှိတယ်နော်အဲ့ဒါအဲ့တတိထားဒါမဟုတ်ဘူးဒါမမှန်ဘူးအဲ့လိုမဖြစ်လို့မရဘူးအစင်ကြော်လို့မရဘူးဒီတရားမှာနော်အစင်ကြော်တာမဟုတ်ဘူးအဲ့တချို့ကသောတပန်မဖြစ်ဘဲနဲ့တဂရကံကြော်ဖြစ်လို့ရတာတွေအနာကံကြော်ဖြစ်လို့ရတယ်လို့စိတ်ထဲမှာထင်ကြတယ်အတွေ့လွဲမှားတဲ့အသည့်တွေနဲ့အဲ့လိုဖြစ်တတ်တယ်ပေါ့နောက်တစ်ချိန်ကျတော့အဲ့လိုမျိုးတွေကလာပါလိမ့်မယ်နော်ဟုတ်တွေ့ဒီတွေ့ပြီးတော့တိတိချာချာဟိုပฏิနာမလဲလို့ရှိရင်လွဲမှသွားနိုင်တယ်ပေါ့သောတပန်ဖြစ်တယ်ဆိုတာတိတို့သွားတာအဲ့တော့သောတပန်ပြီးမှသက္ကရာကံသက္ကရာကံပြီးမှနောက်ဝိပဿနာသူ့ဝိပဿနာနဲ့သူပဲသို့တော်တထိုင်နေအတွင်းမှာဇက်တိုက်ဖြစ်လို့ရဉာဏ်တော့ပဲရှိတယ်အဆင်ကြော်တာမဟုတ်ဘူးမြတ်စွာဘုရားလည်းပဲအဲ့လိုပြောတာအရှင်ပြအကိုရှိရလားရှိတာပေါ့သတုမေကပฏิပါတိယဆိုတဲ့စကားရှိတယ်။မြတ်စွာဘုရားဟာမေလေးပါအစဉ်အတိုင်းဖြစ်ပြီးတော့
ဖြစ်သူရောက်သွားတယ်ဆိုတာဘယ်သူပဲဖြစ်ဖြစ်စတုမဲ့ကပဋိပါဒိရပဲကြော်လို့မှမရတာเนาะကြော်လို့မရတာတွေကအများကြီးပါဒီတစ်ခုတည်းမှမဟုတ်တာသမေစားတာတော့ကြော်လို့ရတယ်ကံများတဲ့သမင်းကိုစုံတဲ့ဖြစ်စေလည်းနဲ့ဖြစ်စေအရင်ယူရမယ်ပြီးတော့မှဇဏ္ဏရောက်မယ်ဇာကဟမယ်ဟာပြီးတော့ဝါမယ်တခုကြော်ပြီးတော့မျိုးချပါလာပဲရမယ်เนาะအစင်းဆိုတာမကြော်ဘူးလေသူကနဲ့သူသွားတာအိန္ဒာတက်တာလည်းအစင်းကြော်တာမှမဟုတ်တာသူ့အစင်းနဲ့သူသွားတာဝင်သွားတယ်ထွန်းစားလည်းအစင်းမကြော်ဘူးလေဝါပဲဝါပြီးမှမျိုးချမယ်ဒီလိုသွားမှာပဲသူကအဲ့တော့အားလုံးကအစင်းကြော်တယ်လို့မရှိဘူးသူဖြစ်စဉ်က process ကရှိပြီးသားပဲအကုန်အဲ့လိုနိဗ္ဗာန်ရောက်ဖို့ရအတွက်လည်းပဲအခုလိုစိတ်တဝိသုဒ္ဓိဖြစ်အောင်အရင်ကြိုးစားတယ်စိတ်တဝိသုဒ္ဓိဖြစ်ရင်တမာတိဖြစ်တယ်တမာတိဖြစ်လာပြီဆိုတော့မှခုနယထာဘုဒ္ဓံဇာနာတိပတ္တိမင်္ဂန်စွာမြင်တယ်မင်္ဂန်စွာမြင်တာတောင်မှပဲနောက်ထပ်အဆင့်၅ဆင့်ကျန်သေးတယ်နိဗ္ဗာန်သွားဖို့ရအတွက်သခန်းလေးနော်အဲ့ဒီမင်္ဂန်စွာမြင်တဲ့အဆင့်၅၀ကိုနောက်ရက်ဒီမှာဆက်ပြီးတော့တဆင်းချင်းတဆင်းချင်းမှတ်သားသွားကြရအောင်တရားချစ်ခင်သုတော်ရှင်ပရိသတ်ပေါင်းလို့သံတရားနဲ့နိဗ္ဗာန်နိဗ္ဗာန်ကိုသွားရောက်ချင်လို့ရှိရင်ပုံမှန်ရှင်ယထာတွေစီးပြီးသွားလို့မရဘူးအခုလိုနိဗ္ဗာန်သွားတဲ့ကျင့်စဉ်တိုင်းကျင့်ကြံကြိုးကိုအထောက်ပြီးတော့သွားမှနိဗ္ဗာန်ဆိုတာရောက်ရှိမှဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်းအာရှိစေချာရှင်ဖေယရှင်ဖေယဘုရားဘိတော်တို့သည်ဘုရားဘိတော်တို့သည်ဓမ္မအတိညာဓမ္မအတိညာရရှိမသာလင်ရရှိမသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမြတ်မောပြုနိုင်ပါသောကြောင့်မြတ်မောပြုနိုင်ပါသောကြောင့်ဓမ္မအတိညာဓမ္မအတိညာရရှိစေယံရရှိစေယံရှိသင်ကြလေရှိသင်ကြလေဓမ္မသဘင်ဓမ္မသဘင်ရှင်ခြင်းပါရှင်ခြင်းပါလူလူကြွ၍လူလူကြွ၍ဗဒ္ဒဒါနာဗဒ္ဒဒါနာမာဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုသိလူကြပါကုန်၏သိလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်နာကြကြပါကုန်၏ရာတော်မြတ်ကိုရာတော်မြတ်ကိုတတဝဝုထုတတဝဝုထုစုစုရုဖြင့်စုစုရုဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုပြုလုပ်ကြရသောအာထုပြုလုပ်ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏ကြောင်းထောက်ပံသာရောပံဖြစ်ပါစေသတည်းဖြစ်ပါစေသတည်းကောင်းမှု၏ဤကောင်းမှု၏အဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာဖို့အဖွာအဖို့အဖွာဆရာသမားမဆွေဆရာသမားမဆွေကဘာသူကဘာသာကဘာသူကဘာသာဒုနဲ့ပြမဒုနဲ့ပြမသတ္တဝါများတို့အားသတ္တဝါများတို့အားများအများအများအများဝေငါပါကုန်၏ဝေငါပါကုန်၏ကုသိုလ်အများကုသိုလ်အများကိုစီရကြကုန်သည့်ဖြစ်၍ကိုစီရကြကုန်သည့်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာလောကာကြရမြအမြအမြအမြယူရောသာဓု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 
မြတ်မြတ်ယူတော်